准备买来吃耶，奶奶也没讲得过。给不来好嘛？徒步要着带俺咯，知道不咯？嘛，家路沙滩来比比，姑婆伊沙皮得有来的嘛，闹啥嘞？得有来。我们给那阿爸，那不老阿爸嘛没，我把个这头毛把这毛色啊那个呢？学的手部呀，就那路，我拉的有点了呢。给，哦，几六三的个，就那路老板，我也搞那些拉嘛吧，喏，就那路，拉嘛吧，别。哎喂，我收。走爷爷来你个喇叭你个喇叭呀我请问要马里那边地有嘞该围多少来多完了吧我要把我们呢哎三三一没有要把我们你来没读没个喇叭呢你来老老在北京了没压的完你啊阿姨呢阿姨呢把叫呼呢苗呢苗呢叫给我请问啊国宝又抽他的国宝鸡马丁他比猫咪哦吼好嘛那边啊哦哦天高的明明老板去的手把他捞你吧兄弟，手表干没呀？滴路吧，没呀，滴路吧。我请问要买的，你有嘞？搞嘛嘞？喏，瞧着，给，你把嘛偏老的路呗，偏单的嘞，可能被买一遍，喏，瞧着。那反正发达的了，给我喏。你他妈搞了嘛？好吧嘞，工个比了，太嘛那边钱看啥用得得吧？喏，瞧着，老么老吧？好哇，比你衣服没洗，好嘛？有没得？有啊的。哎，你嘞，我稍微，我苗子也不算有不着嘛，可咱妈的那怕过也那不那不差回来的，多有你吧嘞 ，OK 吧？是吧？咱里面啊，里面啊，西瓜呀，西瓜一位喏，也不回来看家，不算回来吧？我莫明白呀，人那这趟有没喏？没呀，这不你没对喏？哪里通没个啦吧？莫明白没呀，这路吧喏？给国宝一马电查比莫明。好嘛的，给，莫名说的，咱们莫把嘛的空边搅乱的这边，喏，就是，给，慢点玩了吧，那比个切克达嘛，好不的，不然一点漏你的啊，阿姨呢，我们比啥呢？那的，我都没地漏的呀。给，咱个那微博皮皮他玩的喏。公个比亚都奶奶不会的，来台嘛没洗头吧？喏，就那路的，来路来台呀嘛没叫话，黑嘛走路吧？喏，好嘛，好嘛嘞，猫咪完了吧？今天公司干的，我一直到也没干吧？好的，两个比亚好的喏，我把棍我要背来吧？得要的，猫咪没多比。好嘛嘞，弄弄那边，喏，过年了呀，你说的可能不一破瓦，喏，你们耽误喏，几搞嘛嘞呀，喏，堵了吧，来堵吧，那不会的了，不会，那不会，那不会了，嗯，我们那不会，他妈的，没定，妈的，他比。好嘛嘞，莫名喏，莫名那一波呀，没地五边喏，老老在北京看没喏，都往设备路亚么啦嘞，老板呢，老过夜嘞喏，没累啊，你说打清桥来了，清桥还洗车来吧喏，波波鸡米多比，马的来比莫名，好嘛嘞 ，three 那吧。帅哥，帅哥，切呀！哦，哥不跟爷你嘞，我讲不讲白话呢？你嘞，是干是干么？谁讲嘛的切？起来喏，哥讲不讲白话？切呀！好嘞，啊，上面包多少币呀？喏，铺那吧。来，我这给你来点汤来。哎呀！得要嘞，高那边，把钱我来塞他喏。
ခဏနေကိုမေးပြီးမယ်တော့ညီလေးဟင်ဟင်ဒီရရနေလားတော့ဝတ်တချမ်းနှစ်ဘွဲဆိုငါတို့တော့ဟောက9000ပါလေဒီလိုနှစ်ဘွဲပေါ့9000ပါလေဟောနေလားဒီနှစ်စနစ်ငါတို့လည်းနှစ်စနစ်အော်အင်္ဂါတော့30ခွာ30အင်္ဂါလားတာတာတာသူက22ပဲယူ30ဟုတ်တယ်ဘူမေကထိုင်းဘာနာမည်ကြီးနေတာလားတယ်2ယောက်မှာထက်စီရီဟမ်2ယောက်မှာအေးဘော4ယောက်သူက44နှစ်ပွဲမှာပြန်နေ60ကျောင်းမှာတော့ဘူး4ယောက်ဟင်းဒီပကင်းကြာစည်းရှိတယ်တော့30ပဲဘူပကင်းကြာစည်းရှိတယ်လေွားတာဘောဟာကောင်းပါလေခွာชิ่นเน่นี่ตาบิ่วโหเม้ตูโกไรตีนวะบี้ซะก้องมาเด้โมเม้โอ้โหตะเกวเนาะก้องน้องมาเลยจ้าเฮ้ยจะไปเจ๊จะไปหรอว้าวเก้อำมาก็တော့เลฟไฟบาโอชิวินอ๋อนอกกูหลั่นโทษได้โหโมอีมาเนมบ่โมมี้โอมาเด้เปียคนเปพัวเนาะตะเกวกองลงมาเด้เนาะแกกูโมอีซาเปกกูจี้อ่ะเมียเปียโหดาบี้ไปโตตัวได้เปียเนาะหีมาบ่อีอาปี้นี่เด้ตะกูยี้เด้เอ้ยตะไข่กูท้วงยี้มิงลามาเนาะโมมี้ตองลงตีนพี่รอป่าวะเด้တယုတ်လေကောင်းပါတယ်15ပါဟုတ်တယ်လေဘယ်မှမခံနဲ့ချပေးတယ်လို့ရေရှည်တော့အမကြီးဘုမင်းတလုံးထုတ်ပေးလိုက်ပြီကိုဘိုးကြီးမနေထားနဲ့ဘတ်သွားပြီတယုတ်လေကောင်းပါတယ်ဘုမင်းခွာခေါက်နေတယ်ဗျာဟုတ်ကဲ့မြန်မာငွေနဲ့ဆိုရင်ဒီဘွဲကတပွဲတပွဲကို1000 2000ဆိုတော့မြန်မာငွေနဲ့ဆို10သိန်းရှိမယ်နော်ပြရတော့ဘေးသွဲတွေပြောလို့မရဘူးလူအောင်မှာအလဲတဲကြီးပဲမေးတာယူကျော်စောအောင်မင်္ဂလာနော်ဖနဲ့မကောင်းရင်ဖနဲ့လဲပါဟုတ်သားပဲမာနေထားတယ်ဘိုးဘိုးကြီးမာနေလိုက်ပြီမိုးမင်းကောင်းပါတယ်နော်ကျော်ဒီမြေမင်းနံပါတ်ဘယ်လောက်လဲကြောင်းစီးပလားဒီရပ်ပွဲနေဟုတ်တယ်နေရတယ်ဘရိတ်ကနံပါတ်ဘယ်လောက်လဲ42ဘယ်လိုရှိလဲဒီကနေမျိုးမရှိဘူးငါအခန်းရှိမှာအဲ့အောက်မှာဖနက်ရှိတယ်သွားယူလိုက်နော်အဖြူအောင်အဖြူအောင်လေးအဲ့ခန်းရှိမှာသွားညီလေးသွားဆက်ရမလို့ဘယ်လိုလဲရှေ့ရှင်းပိုက်ကလဲသိမ့်ပြီရှင်းပိုက်ကလဲရမှာမဟုတ်ဘူးအပေါ်ကအနားလေးတွေကိုယ့်အမှာမကိုယ့်အမှာကြီးပဲချက်မပြေဘူးကဲ3 5ပါ3 5ပါနော်ကျွန်တော်တို့ဘုံဖနက်ကြီးအာရုံမထားနဲ့ကိုယ့်ဘောက်ရဲဆိုဒီမှာလည်းရှင်းပါလို့ရပါတယ်လေMaybe I'll get it out.
ေအမင်းလုံးပါတယ်အေးအဲ့ဒါမြိုက်ပါတော့ဒီကျင်းလာအကျင်းဝေးလေးရေကိုယူပွဲဒီတပွဲတော့တည်ပြီးသားနေကွေရင်လာထွက်မယ်ကိုဘက်ကဖတီးကိုတစ်ချက်ဒီပေးတယ်မိုးမေးရေအာအာကြီးနဲ့ကိုကြီးရေဟုတ်လားအပေးပြီလေဗျာကိုပကင်ပွဲတွေမရှိဘူးလားဗျာမရှိဘူးလို့ကိုပါကြီးတက်လာမှကိုပါကြီးကိုတီးဖို့ကျွန်တော်စောင့်နေကိုလို့ကိုပါကြီးထိုင်းုံတက်လာခဲ့နော်ကိုပါကြီးကိုတီးဖို့ကျွန်တော်ကြင့်နေပါတယ်ကဲဖိုက်အော်သွားပြီဗျာနော်ရှော့တွက်ရင်တော့ရော့တွက်ခံရမယ်ဗျာနော်ကစားပွဲက9ပေပွဲဖြစ်တဲ့အတွက်ကျွန်တော်တို့ဒါ short တွက်ရင်တော့ရောရွက်ခံရမယ်ဗျာနော် fight over fight over fight over ဘိုးဘီမတင်ထားပြီမိုးမီကောင်းပါတယ်ဘယ်ကောင်းလဲပြောလားဘယ်ကောင်းလဲဟုတ်ပါကွာမိုးမီရယ်ပျော်ပျော်ပြီးခက်ဆန်းပါဖတ်တီဘက်က900ရှိတယ်ဟိုဖတ်တီဘက်900ရှိတယ်စကိုင်းစကိုင်းကိုလွှဲလာလိုက်ပါနော်ကျွန်တော်ပစံ14ရောက်တာနဲ့ကျွန်တော်အတီးပြုတ်ပေးပါမယ်။ကဲဟိုဘက်ကတော့တရုတ်၄ပဲဖြစ်ပါတယ်เนาะကျွန်တော်တို့တရုတ်၄ပါမာနေလာပြီ။ဘိုဘီမာနေလိုက်ပြီမိုးမီကောင်းပါတယ်ကိုဘကိုပဲအဲ့လိုချိတ်လိုက်ကြတော့လို့เนาะကျွန်တော်ကတော့14လေးရောက်မှပဲအလုပ်လုပ်ပါတယ်လို့เนาะခံရတာတွေလည်းများလို့ကြောက်ကိုနေပါပြီဒူထားပြီးရှေ့ကိုကိုချွင်းအောင်မာနေလိုက်ပြီးတရုတ်လေးကိုဘိုးကြီးမိသွားပြီမိုးမင်းမိသွားပြန်ပြီတရုတ်လေးဘတ်သွားပြီကိုဘိုးကြီးရသွားပြီမာနေလာတယ်မိုးမင်းကောင်းပါတယ်တရုတ်လေးကောင်းပါတယ်ဗျာเนาะကျွန်တော် fight over ပဲဟဲ့အေးဒီသောင်းမမဖနက်ဖနက်ချင်းလိုက်အမတိုင်းအောင်ခေါ်ဖနက်ချင်းလိုက်ဟာအမအမပြေးလိုက်သမင်းကြီးကဘာကြီးလဲငါတို့မှာဟာမနေကြည့်ယူရလေဝါတော့ဟုတ်လားဘာခိုးတော့ကိုကဘာကိစ္စခိုးမပြီးရကိုဘယ်သူမှမကြည့်တော့ပြောဘောကိုကလည်းခန္ဓာကိုယ်ပေါ်မှာယူနီဖောင်းတွေပါလေရောက်လာရင်စိတ်ဓာတ်ကတစ်မျိုးအပြောင်းသွားတာလေဝါတာပေါ့အမြောက်ကမြောက်ကမလုံနဲ့တော့ရှော့ခံရမယ်ကိုနဲ့လည်းမပေးတော့ဟာဘေးရောက်အောင်လို့ပြောတာလိုက်လိုက်တောင်းလို့ကိုပကင်ရောက်ရင်တဲ့အတီးပြုတ်ပေးတဲ့ဟာကိုပကင်ရောက်ရင်အတီးပြုတ်ပေးညီအဲ့အရင်ဟွာဗာလေမနေ့တော့မှပြုတ်ထားတဲ့ဟာပဲရမယ်ညီအပေးကြီးရမရအောင်ဖြစ်ပြီးရောမှာဟာလို့ဒီစီစောဘာဒီစီစောဘာပြောဘယ်လိုမတက်သေးရလဲဒီအပြင်ထောက်ပြီးဟောဆမ်းပါလေဒီကြည့်ရဒီစစ်ဘာဒီမှာဆက်ရှင်ပဲမတော်မောမင်းကောင်းပါတယ်เนาะဘာလဲလို့ဘာနဲ့စင်ပါတော့ဒီဘက်ကငါတို့မနေဘက်ကလွှင့်နေတော့ဘယ်လိုဖြစ်လို့မှောင်နေလဲဟုတ်လားဒီထဲမှာတော့ဘယ်လိုဖြစ်လဲလိုက်ထဲမှာကြောက်ကြည်လားဟုတ်လားဩအေးမောမင်းမိသွားပြီကောင်းပါတယ်မင်းဖုံးဖွင့်ပြီးတစ်ချက်ကြည့်ကြည့်လိုက်ကြည်လားဒီမှာဒီထဲကြမဲမှောင်ကိုပေါ်ကြီးကဲအမှတ်တရတော့ကျွန်တော်တို့လိန်နေပြီဗျာเนาะไฟออกมาแม้တော့จาနေပြီဟိုဘကိုချွင်းအောင်ဖြစ်ပါတယ်ညီလေးဘကင်ပွဲမရှိဘူးလားကျွန်တော်ပွဲကတနာကြီးလောက်မှဖြစ်မယ်ဗျာเนาะໂຕလေးကအခုကအလုတ်မသိင်းနေလို့ပါเนาะໂຕလေးတော့7နှစ်ကျော်လောက်မှအလုတ်ကသိင်းပါတယ်ဟောမာတယ်မိုးမင်းဒီနေ့လောက်ပွဲဆိုတာပျော်ရက်လာလေရုပ်ပေါက်လုံးပါတယ်အကောင်တကယ်တင်းတာအကောင်ဘူရာဘီကြော်ရအောင်ရုပ်လေးခေါင်းနဲ့ပဲတတ်ထားပြီမိုးမီတစ်လုံးချပေးလိုက်တယ်ကိုပေါ်ကြီးမိုးမီခေါင်းပါလေကိုပေါ်ကြီးအားပေးနေပါတယ်တဲ့ဖြူသိမ့်ဟုတ်ကဲ့ပါညီမလေးเนาะမင်္ဂလာပါเนาะ
ြည်လားဩအေးအဲ့လိုကြည်ရင်ရပြီဒီမှာကျမဲမောင်နေလို့ဟုတ်တယ်ဗျာအင်းကြည်ရင်ပြီးတာပါကွာကဲကိုပိုကြီးစားပေးမှာပဲပေါက်သွားပြန်ပြီဗျာဟမ်ဆိုလိုက်ဆိုလိုက်ပြီအေးတော်ဘောပါဘီခေါ်လေးလာတာအမကိုကိုမပါဟုတ်ကဲ့ပါခေါ်လေးပါကိုအာခေါ်လေးကိုခေါ်လေးမင်္ဂလာပါလို့ကျမကြီးမကောင်းဆိုတတဝါကြီးလာခေါ်လေးอ่ะဟွာကျွန်တော်39မှာခတ်တဲ့ကိုခေါ်လေးမှလာဒီလက်ဘက်ကင်ပွဲမရှိဘူးလားရှိပါတယ်ခင်ဗျာတင်ထွေးကိုတင်ထွေးရေကျွန်တော်နည်းနည်းနောက်ကြမယ်ဗျနိုင်တဲ့ဘက်ကယူပေးပါကိုကြီးအေးလို့တိမ့်ဆောင်ရေးလို့ရှုံးတဲ့ဘက်အကိုယူပေးလိုက်မယ်အားဆိုရင်နော်ကိုဘိုးကြီးမတင်ထားပြီကောင်းပါတယ်ဆေဘီfiber 7 fiber လောက်ပါနဲ့တော့เนาะကျွန်တော်ကိုကြီးကိုပဲသွားသွားပြီးဟမ်အေယာဝဒီကိုကိုကြီးဟုတ်ပါတယ်ဗျာเนาะအေယာဝဒီကိုကိုကြီးပါကျွန်တော်ညင်းတာဒီစလုံးတက်ကတော့တင်လုံးတိပြီးပြီတော့ပြီးပြီတော့ဟဲ့မကိုးဆိုမကိုးနဲ့ပေါ့အေးရလူကကိုးရပြောလိုက်ရုပ်ဟုတ်ပါတယ်တဲ့ဟုတ်ကဲ့ပါကိုခေါ်လေးကျမ်းမိုက်ကူဆိုင်ပါကြိုက်တယ်ဗျာတဲ့ဆိုင်မနာကျော်ရေးမလာသေးဘူးလားမင်းငါအအောင်ရောက်သွားပြီเอซิครับกูโดหลินเมียอ่ะแหละกูโดอ่ะอ่ํา2หมัดตานี่แหละยันผิดนี่นะเว้ยเลวว้าล่ะบ่เอ้ยโลโกโบจีมาดินไล่พี่โมมี่แกตะยุเลตูโกไรตีนพี่တော့นีนหาเนี่ยโมมี่เปลี่ยนมิเด้เสียงถั่วตัวไอ้ตัว6 7มาแกโหบะกกูฉิวินอองขอซาลาปูลีโกกวยโดเว้ยผิดบ่ได้ပရိသတ်ကိုရောเนาะကျွန်တော်တို့အာဟာရเนาะရေတရားမောတရားလေးတွေတိုက်ကျွေးရင်းနဲ့ဒါတစ်ဖက်ကစားသမားကိုတော့စိတ်စနှုတ်ဖမ်းဆီးခဲ့တယ်ဗျာเนาะဝေးသွားပြန်ပြီဗျာ7 over ကိုចောင်းသားရေမင်္ဂလာပါတဲ့ចောင်းသားဟိုဘက်မှာပါเนาะဒီနေ့ရောက်လာပြန်เนาะကျွန်တော်တို့အကိုရေးတဲ့လွှဲထားပြီးတယ်ရမရပြောပြီးဦးနဲ့ကိုရေးဟုတ်ကဲ့ပါခဏလေးနော်စကိုင်းစကိုင်းမှာတစ်ချက်ကြည့်ပေးမယ်ကိုပကင်ကဖိုးပြေးနဲ့မှအတွင်းမိတာဟုတ်တယ်လို့ကိုပြေးပြန်တက်လာမှပဲကျော်တဲပွဲတွေဆော့ပါတော့မယ်ကိုရေးချစ်ဝင်းအောင်ပါက900ย้ายย้ายมาไม่ยาละหมอย้ายมาไม่ยาละนี่ชื่อดีบ่เนาะกูจองนะเว้ยเฮ้ยเฟมี่มีเจนอยู่แล้วมาอยู่กูจะกูจะเดี๋ยวกูจะเดี๋ยวกูจะมาลาดีล่ะกูว่ากูว่าชื่อก็ไปเดี๋ยวน้องมาชื่อกูกูว่ากันเนาะชื่อยาได้ลงเนี่ยไม่เอาก็ไม่เจอไปเอาไปเอาไปเฮ้ยမမီးလုံချပေးတဲ့ကိုဘိုးကြီးမတင်လာပြီဖိုက်တိုးပြန်ပြီဗျာ87မှာကျွန်တော်တို့เนาะចောင်းသားပွဲမရှိဘူးလားဘ ్రో တဲ့ဟုတ်ကဲ့ចောင်းသားပွဲကတော့ကျွန်တော်တို့ဆက်ပွဲပဲဖြစ်နေဗျာเนาะကဲကိုချွင်းအောင်တော့เนาะကျွန်တော်တို့အဲ့ဆိုတဲ့အမှန်နဲ့တူဗတ်ချင်းသွားပြီဗျာကိုဘိုးကြီးมาเดินไล่พี่โมมี่ก้าวมาดิ7 8บาโอเคบาเนาะเปลี่ยนใจเอาเนี่ยကိုမျိုးတော့မရဘူးကြာမှာဟာကောင်းပါတယ်တယောက်လေးမိုမင်းကြပါတယ်ဇာဘီချေ7 8ပါဟာဖိုက်တာတွေခေါ်လာတယ်ပေါ့ဖိုက်တာတွေခေါ်လာတယ်ပေါ့လို့ချစ်ပေးခတ်တော့မှာနားခိုင်းပေါ့ချက်ပေါ့တော့ကိုခိုင်းတော့ခါတာခါရရ
ေးပြီးမှာအစိုးရလာနေနာပြီးမိုးမီးကောင်းပါလေအစိုးရအစိုးရကဲအိတ်ဆဲအိတ်နိုင်ပါမဆုပ်မြိုင်မေလာခဲ့အောင်လာခဲ့ပါများရေရေသားမျိုးတွေပါဒီတိုင်းပြည့်အစီရိုင်းနေပြီဆိုင်ဆိုင်ခါကောင်းနိုင်ပါဟုတ်တယ်လို့ကိုဆိုင်ရေနော်လာခဲ့အောင်မဲတဲ့ဇော်လင်းဟုတ်ကဲ့ပါเออกูไอ้โยมเนี่ยตะคาได้อยู่จ้ะเออตะบวยได้ล่ะหนูบวยแต่ปรมาบวยไปไหนเลยไต่ไปอติย้ายหนีไปโหดเลยโหปูยี้จ๋าได้โทรดาพี่กูชิมเว้ยอ๋อมาตีนไล่พี่ป่าตัวเลยเปียเนาะโหปูจี้มาเรนาพี่โมมี่เดี๋ยวเล่นมี้ทัวพี่กูชิมเว้ยอ๋อเปลี่ยนหนีท่าเนี่ยเดี๋ยวเล่นข้องเลยไปบัดเลยเปียเนาะโมมี่ฟัดตัวเลยไปไม่จ่ออูยานายโอบาเว้ยเนาะจ่อรุสมาเลยสมาเลยเนี่ยนี่แต่ไหนนะแต่ไงเนี่ยชอบโมมี่ชาไปไล่พี่ก้องมาเลยหั่นแจ่นเนี่ยดูเนาะกูชิมเว้ยอ๋อเชิงลงตีแม่ทีนี้แล้วลานจองล้วยว่าบาดิโอ้โหไปก็อยู่ด้วยได้ล่ะเออกูวินเล่ยโกโบยี้บ่ไม่อยากได้กูยีเนาะกูชวนอย่างเนาะซ่อกันเนี่ยเบจี้อยู่มาบ่ไม่อยู่บ่เนาะดูแล้วตะคาได้เปียวยี้ล่ะบ่แล่นไหนมาเก้ลั่นไหนมาเลบานายมาโกโบยี้ฮาปี้ดีบาเดโกโกเป็นบ้องมาเดตะยุเลเนาะคุณเปพวาดอมมาอีมตันมาเนาะปีนถ่านปုတ်เนเตเปียเนาะจอนูดิเบกก็โหยไล่ในเนี่ยซาลาบุรีโกกวยโดบาเลยเนาะโกลินเลสเตอร์ยีโดดิบาวัดจี้ไม่ลงเนเนาะต้ายโลกเดโอปัดพี่รอซ่าลาดากา2ซี3ซียะวะพี่โอลินเลสดาไอ้ไอ้ใบจี้โอ้เนาะบันปะปะพี่รอท้าย้ายลาล่ะจารย์ก้า2ซี3ซียะวะอีเนาะจารย์โหยเก้ไนวันมาโอชิวเว้ยอ่ะมาชิ้นตามาไม่คักแกเนาะเด้มาตั้วไหนหลอกดอกกูเด้ตู้เยไดโกอ่ะไอ้หลุไดเปียเนาะเจรุตาว่าเด้เนาะเจรุโกฉินเว้ยอ๋อเจ๊กောက်ลีเนี่ยเสเรเนี่ยมาတော့ฉินลงหาสินถั่วตัวได้ตัวเนาะตะยုတ်ลีไล่ได้เนี่ยมาแล้วมาหมี่แก่บูเปียเนาะเจรุเกอ่ํามัดก็อลีบันไนมาโกโบยี้โตอ่ะ2หมัดอตาเนี่ยอู้ส่องท้าเด้เปียชิโอเผ็ดชาวะบีตะยုတ်เลกูตูรอได้3ลงติบีปอกเด้ไปดูဘောင်းมาတယ်တယုံလေးကဲအမှတ်ကတော့92ပါကိုကိုလေးတဲ့ပိုက်လေးဝယ်လဲအောင်တဲ့ကိုပကင်ကြီးတဲ့ပိုက်ပြင်းနေပြီ
ဟုတ်တယ်မဟုတ်ပိုက်ကကျွန်တော်တို့သေချာจิตထားတာဗျာကျိုးကအတုပ်ကြီးတွေဒါပေမဲ့ကျွန်တော်တို့အပေါ်ကအဝိ့ပေါ့နော်ပိတ်စလဲရမှာကျွန်တော်တို့ဒီတစ်ခါကျကျွန်တော်တို့ပိတ်စကကျွန်တော်တို့အဲပိတ်စဟိုဟာလောက်ရင်မသုံးတော့ဗျာနော် V9 ကိုပဲကျွန်တော်တို့ခောက်ညှက်နေပဲအဲ့လိုညှက်ထဲ့တော့မှာပါပြီးရင်ကျွန်တော်တို့ဒီနောက်စီးတွေဘေးစီးတွေကလည်းကျွန်တော်တို့အခါလေကြရင်ဒိုင်ကရုတ်တရက်မြန်နေချင်းနေကြရင်မတွေ့ရဘူးဗျာကျွန်တော်နောက်ကြရင်ပိုက်ထဲ့တော့မှာပါနော်အဲ့ဒီစီးတွေမှာပိုက်လုံးခလောက်ဆိုအတန်ကြားတဲ့ပိုက်လေးထဲ့မှာပါမိုးမင်းချပေးလိုက်ပြီဘိုးဘီမာတင်လာတယ်မိုးမင်းကောင်းပါတယ်နော်အမတ်ကတော့29ပါအေးဘာကောင်းပြီလဲကဲ29ပါဗျာကဲလေဟာဝတီခဏအောင်ဟုတ်လားပြိုလေမိသွားပြီကိုချွေးအောင်မတင်လိုက်တယ်ကြံသွားပြီဗျချင်းကနော်မိုးမင်းချပေးလိုက်ပြီကိုဘိုကြီးမတင်ထားတယ်ကောင်းပါတယ်ကဲဒါရတော့ဖမ်းတော့ပါဘာမသိဘူးဆဲအမှတ်ပေးခံရမယ်နော်ဒါယိုဆဲအမှတ်ပေးခံရမယ်ဒါယိုဆဲအမှတ်ပေးခံရမယ်ဝေးလိုက်မသိဘူးဟေးကိုကြီးဒီမှာလာခက်တဲ့ကစားသမားတိုင်းမဲလိုက်ပါအကုန်သိတယ်ကိုတယောက်မသိတာနေဝါတာပေါ့ပြိပရိသတ်ဒီလိုလေးရစားမဲလိုက်ပါအကုန်သိတယ်ကိုတယောက်မသိတာနေဝါတာပေါ့နောက်ကမှတ်ထားမဲလိုက်ပါမရတော့ဘူးနေဝါတာပေါ့တော်ကီနည်းနည်းလို့တော့တယ်နော်ပိတ်စာကို US ရရ US ကမာထားပေးမယ်ဟုတ်ကဲ့ပါကျေးဇူးအများကြီးတင်ပါတယ်ကိုဆိုင်ရေနော်ကိုဖြိုးမင်္ဂလာပါဘယ်ကွင်းလဲဆိုတော့ဘန်လင်ကွီးမြို့ရဲ့ချင်းကွင်းမှာကဲကိုချင်းမောင်မာတင်ထားပြီတရုတ်လေးကောင်းပါတယ်နော်ကျွန်တော်တို့ခုနှစ်ပေကိုဆက်ပစ်တာတွေကတကယ်ဗျနော်ကျွန်တော်ခုနှစ်ပေပိုက်ကိုတော့မှ3ပေစည်းတွေတဲ့ဒီပေါက်တဲ့ချင်းတွေကတကယ်ကိုကောင်းမွန်ပါတယ်နော်ကိုဘိုကြီးမာတင်လိုက်ပြီမိုးမင်းကောင်းပါတယ်သူဖမ်းမလို့ကိုဖမ်းမလို့ ਨੇ ပေးလေးရတယ်ဗျနော်အမတ်ကတော့29ပါကိုချုံရမတင်လိုက်ပြီတရုတ်လေးဟာကိုပိုကြီးဘယ်နဲ့မိသွားပြီညာနဲ့ပြန်နေတာနဲ့မိုးမင်းခေါင်းနဲ့ပဲတိုက်ထုတ်သွားတဲ့ခေါင်းပါတယ်ဗျာဟုတ်9ပါအေးညီလေးမင်းကိုကြီးမသွားပြစ်ဘူးเนาะဒီမှာလဲတဲပွဲရှိလို့သူတို့ပွဲကဒီကတဲပွဲဖြစ်ပြီးနောက်မှာတည်ရတာဆိုတော့စီစဉ်လို့မရတော့ဖြစ်သွားတယ်ညီသူတို့ကစတဲ့တဲပွဲရှိတော့ကိုတို့အိုက်ပတ်သွားမှာအခုကကိုတို့ကွင်းမှာတဲပွဲပိုစတာထုတ်နေတဲ့အချိန်ကျမှသူတို့ကပွဲရဖြစ်သွားတာဆိုတော့သွားလို့အဆင်မပြေတော့အဲ့ဒါကြောင့်ကျော်မျိုးအောင်ကိုပကင်းနဲ့ဟုတ်ကဲ့ပါညီလေးကြီးစဝတ်ဒီခတ်ပါဟုတ်ကဲ့ပါကျော်မျိုးအောင်စဝတ်ဒီခတ်နောက်ချိုင်းလူဖီးတဲ့ okay ပါနောက်ချိုင်းရေနော်မင်းသားမလာဘူးကဲပိုက်တိုးသွားတဲ့တော့လာဟုတ်ပါရှယ်ပေးလိုက်ပြီကိုကြီးဒါကျေးဇူးပါနော်ဘောတော့မရှိအောင်ခင်ဗျာကြားနေကိုတို့ကလည်းအမတ်သားနေလဲရံဖြစ်တာနော်အမတ်မြန်နေရင်တတ်မလားမသိဘူးတရုတ်လေးလုံးအမတ်သားလည်းရံဖြစ်တယ်ငါစိတ်ဆင်းရဲပါလေကောင်းတော့ဟာအတူပိတ်ဟောင်းတာနဲ့ငုံတော့မှာတဲ့ကဲလာဟုတ်ပါကဲလာဟုတ်မှာဘယ်ကအပြက်လုံမလဲစောင့်ကြည့်ရမယ်ဗျာနော်ဘူဘူကြီးမတင်လိုက်ပြီကောင်းပါတယ်ဗျာနော်ကျွန်တော်ကဲရှယ်ပေးထားတဲ့တယောက်ချင်းဒီတိုင်းကိုအထူးပဲကျေးဇူးတင်ပါတယ်လိုက်အရှယ်လေးနဲ့လည်းကူညီပေးကြပါဦးဗျာနော်ဒီမှာဟွာဒီထဲမှာတော့မှောင်နေကြီးအပြင်မှာကြည့်ရင်ကျလင်းတယ်အဲ့ဒါကြောင့်ဟေးကဲလက်ဟုတ်ပါဘယ်ဘက်ကအပြက်လုံမလဲဆိုတာတော့စောင့်ကြည့်ရမယ်ဗျာနော်တရုတ်လေးစားပစ်ပါဝင်နဲ့ရိုက်ထည့်ထားတယ်နော်ကိုဘိုကြီးမတင်လိုက်ပြီမိုးမင်းဝေးပါလေဝေးပါလေကဲလေပန်းဟုတ်ပါဝမ်းဟုတ်ပါကဲအမကတော့မိုးတဲ့ရေတဲ့ပါနော်ကျော်တို့ဝမ်းဟုတ်မှရမ်းလှုပ်လို့တော့မရတော့ဘူးဗျာနော်
ဘိုးထားပြန်ပြီကိုဘိုးကြီးမတင်ထားနဲ့မောမီးပတ်သွားပြီရန်ဖြစ်ချင်းရဟန်ဆောင်ပြီးတော့တစ်ဖက်ကိုစိတ်စနှုတ်ပေးနေတာကိုဆိုင်အဲ့လိုမထင်နဲ့လို့သူတို့တကယ်ဝရန်ဖြစ်ဖြစ်နေတာတခါလေးညာရဲ့ဝမ်းဟုတ်ပါဝမ်းဟုတ်ပါနော်ကဲကျွန်တော်တို့ယူနီဖောင်းပြင်းနေနော်ဂျပန်ကရုံးကတော့တက်လာပြီကမထွက်ရှုပ်ရှုပ်ပါလေကောင်းပါကလာရဲ့ကျွန်တော်ရဲ့နောက်တရားဆုံးမ်းပဲအားနေနေအားနေနေတယ်ဘာမှမသိဘူးဘာပြန်လို့အေးမျိုးတို့ရမယ်ဘာလဲနောက်ထိုင်မှဘူးဘင်းတက်လားဘလို့တော့ဘယ်တော့ဘူးတက်မှာအဲ့ရတဲ့ဘောက်ကတက်မှာဒီလိုတဲ့ဘောက်ကဘယ်မှာတက်တယ်လို့ဘောက်ကိုရှိတာဝဲပြီးရင်ကျိုးဝိုင်းလောက်ပဲလိုက်ပြီးပါခင်ဟုတ်တယ်တော့အဲ့လိုကြလေဒီကောင်းထဲမထိုးပြန်အောင်ခတ်တာနော်အာမီးနေတယ်တဲ့ကမဆောင်စားတော့ဦးကြီးလေအေးကြည့်ထားလို့ရတယ်ဟုတ်လားဟုတ်ပါဘူးဟုတ်ပါဘူးကဲဝမ်းဟုတ်ပါမိုက်ကဟောင်းပါနဲ့မိုးမင်းနော်ကျော်လေကဲဟုတ်ဝမ်းပါဟုတ်ဝမ်းပါမကတော့ဟုတ်ဝမ်းပါလေနေအောင်ရောက်ထိုးပြီဟိုချွေးအောင်မတင်ထားပြီဗျခေါင်းသွားတဲ့တော့ point 1ပါ point 1ပါဟုတ်ကဲ့ပါလို့ကိုချွေးဝင်းအောင်ပြောပြပါလို့ဟုတ်လားဒီုံလေးတလုံးချပေးပြီကိုချွေးဝင်းအောင်မတင်ထားတယ်ကောင်းပါတယ်ဒီုံလေးကောင်းပါတယ်เนาะခန္ဓာကိုယ်မှာရုပ်ရည်တဲ့တရုပ်လေးတရုပ်လေးစားပင်ဗျာเนาะဖိုက်တာဘက်ကိုနှောက်ထားပြီကဲသာဖောက်မတူဖြစ်နေအဲ့ဒါကြောင့်ညီမဖောက်တွေသိမ့်ပြီတို့ပကံကီးပုတ်နဲ့ကျွန်တော်တို့ဟိုပါတော့ညောင်ဦးကီးပုတ်သွားกว่าနေအမှတ်ကတော့ကျွန်တော်တို့1 point ပါမပြောင်းလဲတဲ့ရေခုံတန်မင်္ဂလာပါနော်ကိုချွေးဝင်းအောင်ပြောလိုက်ပါတဲ့နိုင်အောင်ခတ်ပေးလို့တဲ့ဟုတ်ကဲ့ပါမပြောင်းလဲတဲ့ရေခုံတန်ရေပြောပေးလိုက်ပါပြီနော်မမင်းတို့စားပြီတဲ့စားဖို့ရတော့ထမင်းယုံရှိတော့ရောက်ပြီလို့နော်မစားသေးဘူးလားစားမလားဆိုကြည့်အောင်ပါဟာကောင်းပါနဲ့ပါချင်းကိုတယုံလေးလဲဆယ်ထားတယ်ဗျမမင်းပြန်ဆယ်ထားပြီကိုမကြီးမတင်ထားတယ်မမင်းဘက်ပြီတယုံလေးမိသွားပြီသူကိုယ်တိုင်ပြန်နေနဲ့ကောင်းပါတယ်2 point မှာတယုံလေးရဲ့ကြိုးစားမှုကတော့ကျွန်တော်တို့အရာထင်ခဲ့တယ်ဗျာနော်ကျွန်တော်တို့ကဲကိုချွေးဝင်းအောင်တိုင်းမခေါ်ထားပါနဲ့ကဲမိုးမင်းတို့စားမလားကျွန်တော်တို့ခမင်းစားလက်မှတ်ပြန်ပြီးကြပြောက်သွားမလားဆိုတော့ခဏနေရင်သိရမယ်ဗျာနော်တရုပ်လေးစားပြပါมาနေလိုက်ပြီမိုးမင်းကောင်းပါတယ်เนาะဝိုင်းတူပါဘူးခမလာမခမဒီမင်းပြာมาနေထားပြီဒီယုတ်လေးကိုဘိုးကြီးမိသွားပြီมาနေထားတဲ့မိုးမင်းဒီယုတ်လေးပြန်ပြီးတဲ့ကိုချွေးဝင်းအောင်တင်လိုက်ပြီကောင်းပါတယ်ဗျာ2 point มาตะยုတ်4ရဲ့조사อาထုတ်မှုကတော့တကယ်ကိုကြောက်ခမန်းလိလိပါเนาะကျွန်တော်တို့ဘယ်ရိုက်မေးဟေးဂျမ်းမင်းရိုက်မေးလိုက်မေးဟေးဟာဆယ်ပါလေတို့
แกวีตัวเลยตัวหอบป่วยมาเฮ้แกหอบป่วยผิดตัวพี่ป่ะเนาะจอนรู้แกยีคงเสียตีนโบลาอูรอยောက်ชิโลลาพี่ป่ะเนาะจอนรู้ဟုတ်ပြန်ပါဆရာကြီးလေကျွန်တော်ကျွန်တော်မော်လေးအဲ့ဒါပဲပေါ်ပြီးတော့မလို့ကြာကဲ point ဟုတ်ပကဲကိုဘူကြီးရဲ့စပစ်ကိုကြည့်ရမယ်ဗျာနော် point ဟုတ်ပါโอ้มีมีตัวบีมีตัวบีอ่ะปีตัวบายอ่ะเนาะแกดุริยาปวยเนี่ยเปลี่ยนเลยก็โจโซไปเหมือนกันเนาะจอตัดมะลาบาวุโหดุริยาปวยเนี่ยเนาะ